မျောလင်းချက်သည်လူဤအသက်လောက၌လူတို့ဆောင်ရွက်သည်များသည်မျောလင်းချက်ဖြင့်ဆောင်ရွက်ခဲ့ခြင်းများသာဖြစ်သည်ဟု၍ဂျာမန်လူမျိုးဘာသာရေးခေါင်းဆောင်မာတင်လူသာကပြောကြားခဲ့သည်အင်္ဂလိပ်စာပေပညာရှိဆမ်ယူရယ်ဂျွန်ဆန်ကလည်းမျောလင်းချက်ဆိုသည်မှာလူသားတို့အားကမ္ဘာလောကကပေးအပ်နိုင်သည့်ပျော်ရွှင်ဝမ်းမြောက်ဖွယ်အကောင်းဆုံးအရာဖြစ်သည်ဟု၍တန်ဖိုးထားပြောဆိုခဲ့ပါသည်ဒေချာနာတစ်ခုတော့ရှိသည်ရင်းကလူပွဲစီတရက်ဖြစ်စေလူတို့တယောက်ဖြစ်စေမျောလင်းချက်မရှိဘဲအသက်မရှင်နိုင်ဟုသောချက်ဖြစ်သည်မျောလင်းချက်ကြောင့်စိတ်ကူးရင်မှန်းချက်ဖြစ်ပေါ်သည်ရင်းကြောင့်အစီအစဉ်များချမှတ်ဖြစ်သည်ထို့နောက်အကောင်အထည်ဖော်ပြီးသည်ဤတို့လျင်မျောလင်းချက်၏မောင်းနှင်မှုဖြင့်လူသားမျိုးနွယ်ကြီးတည်တံ့ရှင်သန်နေရပြီသည်မျောလင်းချက်ဟုသည်လက်တွေ့ကြခြင်းနှင့်ဆန့်ကျင်ပေမဟုတ်စိတ်ပြက်လက်လျှော့ခြင်းအကောင်းမမြင်နိုင်ခြင်းတို့နဲ့သာဆန့်ကျင်ပဲဖြစ်သည်လူသားကောင်းတို့မြည်သည်မျောလင်းစရာလမ်းမရှိဟုထင်ရသောအနေအထားမျိုး၌ပင်မျောလင်းချက်ကိုမလျှော့မရှင်သန်နိုင်ဟုထင်ရသောနေရာမျိုးတွင်ပင်ရှင်အောင်နေသည်တိဆောက်ဖို့အချိန်မပေးသောနေရာမျိုးတွင်လည်းဖြစ်အောင်တိဆောက်ရန်ကြိုးပမ်းပေသည်ဤသည်မှာမူမှန်သောစိတ်ဓာတ်မဟုတ်တာမန်ထက်ထုကဲလွန်ကျွသောအတွေ့အော်လည်းမဟုတ်ပေစင်စစ်မျောလင်းချက်ကိုတည်တည်အထိလက်မလွဲဟူသောစိတ်သည်လူ၏မူမှန်သဘောစိတ်သာဖြစ်သည်ဒီစိတ်ဓာတ်ကိုထိန်းထားနိုင်သမျှလူသည်စိတ်ကျမ်းမာမှုပြည့်ဝနေသည်ကြံ့ခိုင်တန်ဆွမ်းနေသည်ဟုဆိုရမည်ဖြစ်သည်မျောလင်းချက်၏တကူဆွမ်းအားကြီးမားပုံကိုစေတွင်းကာလကစေတုံမများစေပြေးဒုက္ခသည်များကိုသူရတနာပြုခဲ့ကြသည့်စေပညာရှင်များကောင်းစွာသိရှိကြသည်ကံဆိုးမမောင်ကြခဲ့သည့်အဆိုပါပုံကိုများတဲ့တွင်တနေ့မိမိပြန်လည်လွတ်မြောက်ရမည်၎င်းကြောလျင်တိတဲ့ညင်းနေဖို့မရှိတော့ဟူသောမျောလင်းချက်စိတ်မျိုးမပြည့်ရှိနေသူတို့သာအများဆုံးရှင်သန်ရကြမည်မျောလင်းချက်ကိုဆုံးသူစိတ်တဲ့ကြသိသူတို့ကသူများတကာနဲ့စောစောပင်ဘဝနီးကုန်ချုပ်ကြကြသည်အကယ်၍ကံကောင်းထောင်းမစွာအသက်မသေးကျန်နေကြလျင်ကြုံခဲ့ရသည့်ဒုက္ခ၏ဒဏ်ရာဒဏ်ချက်များသည်သူတို့စေတလုံးတွင်ထာဝရဆွဲထင်ကရာသက်ဗန္ဒနာမထူနိုင်ပဲရှိနေကြရပါသည်စိတ်ကြယောဂစေတကြဆင်းခြင်းယောဂသို့မဟုတ်စိတ်ကြယောဂအကြောင်းကိုစိတ်ပညာရှင်အများပြားပင်လေ့လာခဲ့ကြသည်ရှင်းလေ့လာခြင်းများအရာစိတ်ကြယောဂသည်ကမ္ဘာပေါ်၌လူပေါင်းတန်းချီ၍ခံစားရသည့်အဖြစ်များသောစိတ်ဝိညာဉ်မျိုးဖြစ်သည်ဟုဆိုသည်စိတ်ကြသူသည်ဘဝ၌တွေ့ကြုံရမည်ဖြစ်သည့်တာမန်အခက်ခဲကလေးများကိုပင်မိတို့မြတ်ဖြစ်ရှင်းမရနိုင်သည့်အီယာမခက်ခဲဟုထင်တတ်သည်ပြီးလျင်မိမိဆောင်ရွက်ချက်မှန်မြသည်ဘာမှအရေးမပါအရာမထင်ကြိုးစားအားထုတ်နေရင်လည်းအလန်းသက်ဖြစ်သည်ဟုထင်တတ်ကြသည်၎င်းတို့အားစေယောဂါကိုဆရာဝန်ကကုသပေးသည့်အခါအချို့ပုဂ္ဂိုလ်များမှာမိမိဘဝကိုမိမိဖန်တီးနိုင်ရမည်မိမိသည်လည်းအရာဝင်သောလူတယောက်ဖြစ်လာနိုင်သည်ဟု၍မျောလင်းချက်များပြန်ဝင်လာကအများနည်းတို့မူမှန်လှူရှားလာနိုင်ကြသည်မျောလင်းချက်ရောင်ကြီးလေးနှင့်အတူဘဝသည်ပြန်လည်ဆန်းသည့်တောက်ပလာရသည်စိတ်ကြဝေနာခံစားနေရသူသည်အကောင်းမမြင်နိုင်တကဲ့သို့အခြားသူများကိုလည်းကိုကျင်းစာနာစိတ်မထားနိုင်ကရုဏာမုဒိတာမပွားနိုင်ပတ်ဝန်းကျင်ရှိလူများယဉ်ကျေးပြုံကစွာဆက်ဆံခြင်းမပြုနိုင်သူတို့သည်မိမိဘဝကိုဖြစ်စည်းရုံတမကနိကက်စွာပေါင်းသင်းဆက်ဆံရသည့်အခြားသူများ၏ဘဝကိုပါနှောက်ရှက်ဖြစ်စည်းတတ်ကြသည်စာရေးသူ၏မိတ်ဆွေတယောက်၌ဇနီးဖြစ်သူသည်အရဲဆွဲယောဂါရခဲ့ပူသည်သူတို့ဇနီးမောင်နှင်သည်တစ်ချိန်ကအလို့ကင်အစဉ်ပြေပြီးဝင်ဝေကောင်းခဲ့စဉ်ကအိမ်တွင်မကြခဏဝိုင်းဖွဲ့ရင်းအမျိုးသမီးပါတစ်ခွက်နှစ်ခွက်စီဝင်တော့ရန်ကအရဲကြိုက်တန်သွားခဲ့၏နောက်ပိုင်းတွင်လုပ်ငန်းအဆင်မပြေ၍ဝင်ဝင်မကောင်းဖြစ်လာသည့်အခါယောက်ျားဖြစ်သူကတစတသအသုံးဆွဲလျှော်ရင်းအရက်ပါလုံးလုံးဖြတ်ခဲ့သည်စီးပွားအကျတွင်စေယောဂါဝင်သွားခဲ့သည့်ဇနီးဖြစ်သူကမူအစတော့ပြည့်၍မအီမသားဖြစ်၍နေထိုင်မကောင်း၍စသဖြင့်အကြောင်းမျိုးမျိုးပြကတယောက်တည်းအိမ်မှာဆေးပြေဝါပြေဟု၍တောက်သုံးရင်းနေရောညပါတောက်သည်ရစ်ထုတ်ဘဝရောက်သွားသည်ထို့သောယောက်ျားလို့သူကက
ခံနိုင်ရှိသည်အပေါင်းအသင်းများဆွေမျိုးသားချင်းများရှိတွင်မိမကြောင့်ကျင်းဖန်များစွာရုပ်ပြရတော့လဲမိမကိုစေတနာမပြတ်ပေါင်းဖဲ့သည်တီးခံခွန့်လိုက်သည်စိတ်တက်ကြသောမိမကိုကရုဏာထားပြီးအာပေစကားများသာမြေပြောကြသည်သို့နှင့်အချိန်နှန်းသည့်အခါဇနီးတဲ့သဘောပေါက်လာသည်မိမိအမကိုမြင်လာသည်ခင်ဝန်းတဲ့စေနာနှင့်ကြန့်ခိုင်သောစိတ်ဓာတ်ကိုလေးစားလာသည်သုံးလေးနှစ်ခန့်ရှိထုတ်ဖြစ်နေခဲ့သောမိမသည်ဆရာဝန်ကူညီဖြင့်ရဲဖြတ်နိုင်ခဲ့သည်ယခုအခါ၌၎င်းတို့မိသားစုစီးပွားရေးမှာတိုးတက်ကောင်းဝင်လာဖို့အရှင်ယူသေးပင်ရှိသေးတော်လဲအိမ်တော်ရေးဖွားမှာမူတစ်ချိန်သောကာလကဲ့သို့ပင်အလွန်တရားချမ်းမြေ့လေရှိနေပြီမျောလင်းတိုင်းဖြစ်သလားစင်စစ်မျောလင်းကျဲဟူသောစကား၏နောက်ကွယ်၌ကျွန်တော်တို့လူချင်းတန်းတနေသည့်တစုံတရာကိုလောလောဆယ်ခြေနေတွင်ကျွန်တော်တို့မရရှိသေးဟူသောအတိတ်ပဲလဲတွဲခုမောင်းလည်းရှိနေသည်မှန်ပေသည်မျောလင်းကျဲဟူသည်အခက်အခဲများကြားတွင်ရှိနေသည်များဖြစ်သည်တာစီများကိုကြော်လွှမ်းလွတ်မြောက်ပြီးမှသာကျွန်တော်တို့လိုချင်သောအရာမျောမှန်းတက်လက်သောအရာကိုရရှိနိုင်သည်များဖြစ်သည်ထို့ကြောင့်လဲအချို့သောပုဂ္ဂိုလ်များ၏ဘဝသည်အလေးနှင့်အမောင်ကြားတက်ရသည့်ဘွယ်ပျော်ရွှင်အားတိုင်မှုနှင့်စိတ်ပြေအာရုံမှုကိုရှင်ပြန်ရသည့်ဘွယ်ဟူ၍ဆိုခဲ့ကြခြင်းဖြစ်သည်ဒီဘွယ်များတွင်လူသည်အနိုင်ဘက်ကအမြဲရှိသည်မဟုတ်လူဘဝသည်အမြဲအောင်ပွဲရောင်ကြီးဖြာနေသည်မဟုတ်သို့သောလူများစုတို့မှမျောလင်းချက်ကိုလက်ကင်ထားကြသည်ဖြစ်သည်အဘယ်ကြောင့်ဤမျောလင်းချက်ထားရှိခြင်းသည်ပင်လူပင်ကိုယ်တစ်ဘဝဖြစ်သောကြောင့်ဖြစ်သည်လောက၌လူသားမဟုတ်တဘဝပတ်ဝန်းကျင်သည်ပင်မျောလင်းချက်ဖြင့်အသက်ရှင်နေသည်ဟုဆိုနိုင်သည်တစ္ဆေသည်မိုးရီကိုမျောသည်မိုးရီရမှအပင်ပေါသည်ထို့နောက်နေအောင်ကြီးကိုမျောရသည်နေအောင်ကြီးရှိရပေသို့လူလွန်တက်ကအပင်ငယ်မှအပင်ကြီးဖြစ်ရလေသည်ရွှေနှုတ်၏ဝေစီရန်တွင်ရွှေဟောင်းများခြွေချရခြင်းမိခင်ငယ်မှကတားငယ်များကိုအစာရှာခွင့်ကျွေးခြင်းတိတ်ငယ်တကောင်တောင်မှန်ဖြန်ကားကစူးရှသောမျက်လုံးအစုံမြင်မမိတ်မတုံကြည့်ရှုလျက်လေဟုံစည်းရနေခြင်းစသည်လောကဓမ္မတာတဘဝဖြစ်ရကလေးများတဲ့တွင်မျောလင်းကျဲဟူသောအတိတ်ပဲသည်ကိန်းအောင်လျက်ရှိနေပေသည်သို့သောလောက၌မျောလင်းနိုင်လည်းမဖြစ်လုံတိုင်းလည်းမအောင်မြင်ဟူသောအခြေအနေမျိုးများလည်းမကြာခဏကြုံတွေ့ရနိုင်သည်တခါတည်းကတကယ်လုံးသည့်ကြာကပင်မအောင်မြင်မှုများဆက်လိုက်သော်လိုကြုံတွေ့ရသည့်အခါတူတူငါးငါးပင်စိတ်ပြေအားငယ်လာခြင်းညသည်မိမိကိုယ်ကိုယုံကြည်မှုယောမကရှေ့ဆက်မလို့ရဲဖြစ်လာတတ်သည်ဒီခါမျိုးတွင်ပြစ်ဆုတ်ပံတရင်ကကုနာစဉ်းစားပါမောင်မြင့်ချင်းစိတ်ထန့်ကြဆင်းချိန်မှာနောင်အရှိတွေတွေးလီအားငယ်เสียရဖြစ်လေအတိတ်ကကံကောင်းခဲ့သည့်အကြောင်းတွေနဲ့နှမ်းရှင်စဉ်းစားလီတက်တည်ခြင်းစိတ်ပေါက်လီဖြစ်လာနိုင်ဒီအချိန်မျိုးတွင်သတိတစ်ခုလက်ကင်ထားဖို့လိုသည်ခြင်းကလုံးလုံးတဲ့တကနာကိစ္စကိုသာအာယုံပြုဖို့ဖြစ်သည်တင့်မှာအလုတ်ကြီးကန်ကြီးပြဲသွားတော့လဲတနေ့တာရက်ဒီရန်တွေမဖြစ်နိုင်တဲ့အကြောင်းမရှိလူဘဝဟူသည်တနေ့ချင်းများပေါင်းဆက်ထားသောအရာဖြစ်သည်တနေ့ချင်းကိစ္စများကိုအောင်မြင်အောင်စဉ်းစားလှုပ်ဆောင်သွားလျင်အနာဂတ်ဒီအလိုအလျောက်ဖြောင်ဖြူးတာယာလာမည်ဖြစ်သည်မနှက်ဖြံများစွာသောမနှက်ဖြံများအတွက်တွေးတော့ပူပန်နေခြင်းဖြင့်တဲ့ရကပိုင်ဆိုင်လေးရှိသည်ယနေ့အချိန်ကိုဖြုံးတီးပြစ်မနေပါနဲ့ဆုံးရှုံးမှုတွေတိုးတဲ့တိုးထက်တဲ့ထက်လာမြည်တာဖြစ်သည်လောက၌ကိစ္စတစ်ခုကိုတသက်တာအတွက်စဉ်းစားရလျင်ကြီးလေခက်ခဲမြည်ဖြစ်တော်လဲတနေ့တာအတွက်စဉ်းစားလျင်မခဲရင်အရက်ဆွေးနေသူသည်အမှုလွန်ပြီးအရက်နာကြသည့်နေတွင်တော်ပြီးနောက်တစ်သက်လုံးအရက်မတော့တော့ဘူးဟုမိမြပင်တယောက်တည်းလက်သီးလက်မောင်းတန်းတော်လဲအချိန်တန်လျင်ပြန်တော်မဲဖြစ်၏။ဤဒီမှာဒိဋ္ဌံကကြီးမားလွန်းသဖြင့်မလိုက်နိုင်ခြင်းဖြစ်၏။တကယ်ပြတ်လို့တော်သူသည်ဒီတရက်တော့အရင်မတော်ပဲနေမည်ဆိုသောဆုံးဖြတ်ချက်မျိုးဖြင့်စတင်၏။တရက်နေနိုင်လျင်မိမိကိုယ်ကိုယုံကြည်စေအထက်အလျောက်ရှိလာ၏။မျိုးလင်းချက်ယုံကြည်တန်းလာ၏။ဒီကံရှိသူတစ်ဆင့်တက်ကထာဝရအရေးပြတ်သူဘဝသို့တက်လန်းနိုင်ပြီ။နေ့အတွက်အလုပ်သည်မခက်ခဲဟုဆိုလျင်တကနာအလုကတာ၍လွယ်ကူပြီ။အကြီးအကျယ်စိတ်ဓာတ်ကြဆဲသူများမှာဘာတစ်ခုမှထမလို့ချင်အောင်စိတ်ရောလိုပါ
ดีตัวพี่ตัวอะไรดีที่ข้ามอยู่ด้วยกูจะยังเสียมามีนี่เนี่ยเงี้ยมีอะไรจะตัวลูกพี่สิลูกที่เดี๋ยวนี้กูพี่สิท่าพี่ลูกพี่อ๋อจะทำผมพี่ดีเช่นลูกดีเรื่องกูตัวลูกพี่จริงพี่มีเช่นลูกเด็กหน้าเนี่ยพี่ตัวลูกพี่จริงพี่มีตัวน้องบ้านผมลูกจริงน้องเสียมองจากกันพ่อทุ่งกันแต่กันที่กูตัวลูกพี่อ๋อลูกมีหัวตัวสมบูรณ์จริงพี่ท่าลูกจริงมีพี่กัน เสด็จลู่เดียวบอกว่ามาเปลี่ยนเลนูท้าผู้หลังจากพี่ลานายไปดีทุกอย่างมีอะไรเจ้ากูมาเปลี่ยนภาษีเนี่ยมันได้เพียงดีฉันนี่แค่กองยามีหัวตัวเสกูดาอเมียมวยมีวะมีอะไรเจ้าท่านดีเสียจังเดี๋ยวบอกว่าตัวเต้อเมียลานายตะเกิดดูเอชโอนี่ยังสายดีเชนอะไรเดี๋ยวบอกว่าดีมีอะไรเจ้าพี่ต้องตัดมีอะไรเกิดดูเจ้าดีไม่ยอมเอามาจูอุ้มยาตัวดูพี่กองยามพี่อเมียพี่อเมียมีพี่ไปดี เบื้องดูเรื่องการกงจัดอะไรอาชีพลุ่มยังดีการกงตัวมีอาชีพแต่ไม่เข้าใจเลยสิจันดีที่ป้าดีการกงจะมีมือเผยอารมณ์ลุยยังไงการไอ้เชี่ยมิวอาชีพตัวมีอะไรทุกอย่างมีแต่เชี่ยมิวกูสรุปยังพิบัติตัวดีเมื่อก้าวขึ้นได้ดีการกงดีหูอาชีพตัวเรื่องเลี้ยงทุกอย่างแข็งตัวมีกูไม่เคยป้ามีอะไรสักไม่กันเลยล่ะสั่งเสียมือมีอาเปลือกเขยดี แล้วก็อีสิ่งที่ต้องได้เชื่อแก่กองดีสุดมีมาซึ่งจะเอาไปยึดมีเนี่ยปีสองจะดูมีผิดจังด้วยสิ่งที่ยังดีหูสุดดีเด็กไม่เสียบางเนี่ยบางมีอะไรแก่กองดีสุดมีอะไรมาไม่เสียบางเนี่ยบางมีอะไรดูมีผิดจังจะมาดีแล้วก็รู้ดีรู้มีอะไรยืนนี่ปองเดินเส้นนี่ทายาจังกูนี่เด็ดทัดมีผิดดีพอยู่ดี ดูดูเสียงมีกูโน้เสียบอยู่สุดเลยจ้าดีเลี้ยงแต่หมอเพื่อนก็มีอะไรคิดตัวเลยอันนี้สิคิดว่าจะเชื่อไม่เสียบอยู่สุดก็คิดทั้งที่ข้างในอดีตจวนตัวตัวตัดดูมีผิดดีไม่เสียบตัวพูดกันกันเลยดีโน้เสียสักก็เปลี่ยนกันดูมีแต่เต็มหูแต่นี่เปลี่ยนอะไรเพราะเสียสุดมีรู้มีอะไรนี่ดีเลี้ยบว่ามีหูเช่นนี้คิดไม่ได้ดูโชคตาบุญนี้ดูหูตัว ห้ามเป็นตัวมีบอลงี้เสียงตัวมีจ้าเมย์แต่เพื่อนด้านเส้นไหนเป็นอะไรยังนี่เขมรู้ใจพี่บอลใจระดมมีพี่ดีไม่เสียบอลเนี่ยบอลยังดีก้าเนี่ยอะไรกันไหนมีกูกูนี่ระดมมีอะไรแล้วเสียตัวไปดมมีอะไรจ้าอย่างระดมพี่ดูร้านเนี่ยเสียงมันลูกยังดีลูกยังมีอะไรแล้วก็มีมีดูเลยลูกยังดีลูกกี่สามยังแล้วก็ลูกยังกูเอาเมียมุยาระไปดีถูกก้า แล้วก็เราอยู่บ้านเดียวกันบ้านยังสุดอ่ะยี่จิ้งกูมันที่จ้าดูมีอะไรกันแกงก็ดูมีอะไรอยู่แต่สิขันนี้ได้ไปดีเนี่ยเยี่ยเยี่ยวเว่ยเราเด็ดชิ้นแกงก็ดีหูแต่ไม่เคยดูมีอะไรมีอะไรบ้างเช่นนี้มีอะไรบ้างกงดูมีอะไรลงเงินที่สั่งมีอะไรสาดีเรามีอะไรกูเช่นนี้ลูกแกเลยสิจ้าดูมีอะไรพี่ดีมาเราเยี่ยมกันยังจีดงจ้าดงพี่นี่ได้ดูมีอะไรบ้าง แต่แกจีบว่าอเมริกันดีกว่าสามีกูสันต์ลูกกันยังสันต์ลูกกันจีอ่ะคุณแล้วมีอเมริกาลูกสาวชนิดจะดีพี่ยังยังจะยาวเป็นมาอเมริกาจีด้วยดูมีอ่ะดูมั้งกูแกมาคงจะดูมีอ่ะพี่เนี่ยยังไปดีแกคงดูมีอ่ะมั้งเยอรมันแกสันจะดูมีอ่ะพี่ดีหูเลยสวยงามดีอีนี่ยังไงแกสันยังสวยดีมั้งที่ทุกตัวลูกมีกูมาสู้ลู มีมีเรื่องที่สิทธาที่เชื่อเลยทั่วทั้งมียาสังเกตเลยจู่สิไหนมีหูที่ยังดีลมอยู่กูเจเจที่นี่วิญญาณลูกเองได้ชิงกูตาสวีดีแกงกงดีแกไล่ดีโซจิมาแกสังจิตุมียาไหนตาโจยาไหนตาอายามิโอพีดีมหุบมาล่ะทุกอย่างแกงกงดูพีโรลีแต่ไม่รู้จักมีมีตัวนี้จะเล่นอุลเล่นห้องมาตาตัวแกมันเองเว้ยเล่นที่เธอดู วันจีเจียดีตีตาเทียนชาดีคุยกูมีเลยมิมิมลูกพูดดีอารมณ์ตีเธอด้วยส่วนสาวเหวี่ยงเยียดีตัวต่ออินียานัยเจเจนี่เจนจิงกูคุยจาดีทาร์บูโรลูวานดีอามียาจากนั้นอาเดชิดีโซดีอารมณ์มีด้วยมิมิเดตเตลงสุดร้อนทาร์ดีงูจิโกปูอ้อยนี่มีสบากะเจเจโม ยังยิ่งพี่ดีหูสวยงามเลยมีทุกอย่างเนี่ยเนี่ยเสียงดอเย่เต็มมือพี่ยัง
အရေးကြီးပါသည်၃ဆုံးရှုံးမှုမကြီးမအောင်ထိန်းသိမ်းခြင်းလုပ်ငန်းမှန်သမျှသည်အနည်းနှင့်အများဆွံ့သားရသည့်ကြီးဖြစ်သည်ရှားနှုံးဖြင့်တည်ကြားသောအလုပ်ကိုမှစောင့်ရည်လိုမည်ဆိုရင်တင့်တယ်လုံးဘာလုံးမှလုပ်ခွင့်ကြုံတော့မည်မဟုတ်ပေထို့ကြောင့်ဖြစ်နေခြင်းလားလားကြည့်ကအောင်မြင်နိုင်သည့်ဘက်ကအလေးထားတယ်ရဲရဲတင်းနဲ့ကန့်ဆန်းလုပ်ကန့်ကြည့်ပါကကံကောင်းသည်ဖြစ်နိုင်သည့်အခွင့်အရေးနှင့်ကြုံရနိုင်သည်ဟုဆိုခဲ့ခြင်းဖြစ်သည်သို့သောထို့သို့ကံဆန်းကြည့်ရနိုင်ကံကောင်းခွင့်မကြုံဘဲကံဆိုးနေလဲကြုံရနိုင်ပေသည်ထိုကံမျိုးတွင်အရေးကြီးသည့်အချက်မှာကံဆိုးကိုလင်းလင်းမြန်းမြန်းဆွံ့ပြဖို့ပင်ဖြစ်သည်ဖိုးကံကောင်းဆိုးလိုများသည်ကံဆိုးကိုလင်းမြန်းစွာဆွံ့ပြတတ်သူများဖြစ်၍ကံဆိုးသည်ဆိုးသူများကကြားရောက်လာသည့်ကံဆိုးကိုလက်ထဲတွင်ကြာရှည်သိမ်းဆည်းထားတတ်သူများဖြစ်ခြင်းသည်ဆိုလိုသည်မှာရဲရဲတင်းတင်းလှုပ်တဲ့သူများသို့မဟုတ်ကံဆန်းရဲသူများသည်လုပ်ငန်းတစ်ခုဆင်းသက်လုပ်ကန်ကြည့်ပြီးအောင်မြင်မှုမရှိသည်ကိုတွေ့ရသည်နှင့်တပြန်လည်းရှင်းလုပ်ငန်းမှာအဆုံးရှုံးမကြီးမားပေပင်မြင်းမြန်းဆန်းဆန်းဆွတ်လက်ကလုပ်ငန်းသည်သို့ကူးပြောင်းတက်ကြွ၍မရဲတင်းသူများမှမူအလုပ်တစ်ခုကိုအလွယ်တကူမဆွတ်လျက်ပဲပြန်ကောင်းလာလို့ညှို့ကူးဆောင်သာရင်ပို၍ပို၍ဆုံးရှုံးရတတ်ခြင်းဖြစ်သည်ကွန်ပျက်စီတူလောင်ရောင်းချက်သည့်လုပ်ငန်းဖြင့်အောင်မြင်ကြီးပွားသူများ၌အကြီးမားဆုံးရည်ချင်းတစ်ခုမှာကြာရည်ရှိနေသောပျက်စီတစ်ခုကိုဈေးအကြာကြီးမကြမီရသည့်ဈေးနှင့်ရောင်းထုတ်ရသောတတိဖြစ်သည်လောသည့်အချိန်တွင်ကုပျက်စီကိုအချုံးခံရောင်းရဖို့လိုခြင်းနှင့်ပတ်သက်၍ဆွတ်လူမျိုးဗန္တရီတို့ကကြားနှင့်လွန်ဆဲတန်းကစားတဲ့အခါမျိုးမှာကိုယ့်ဘက်ကရှုံးသာပြုတ်လာပြီးဆိုတာနဲ့တပြိုင်တည်းကျိုးကိုလွှတ်ပေးလိုက်ရတယ်ကျိုးဆိုတာအစ်စ်ထက်ဝယ်လို့ရတယ်ကျိုးကိုနှမျောပြီးဆက်ဆွဲနေရင်ကြားရင်ဝင်နေတိုင်းရောက်သွားမယ်ဟု၍ပြောခဲ့ဘူးရာအောင်မြင်ကြီးပွားလို့သူများအတွက်မှတ်သားဖို့စကားတစ်ခွန်းဖြစ်ပေသည်လေးကြုံရမည့်ပြဿနာအတွက်ကြိုတင်ပြင်ဆင်တတ်ခြင်းလုပ်ငန်းနဲ့ကံကောင်းတတ်သူတို့သည်ရဲဝံ့စွန်းသားလှုပ်ဆောင်တတ်သူများဖြစ်သည်ဟုဆိုခဲ့ပါသည်၎င်းတို့သည်ဖြစ်နိုင်ခြေရှိသည့်လူမျိုးတွင်မှစွန်းသားလို့ဆောင်တဲ့သူများသို့မဟုတ်ညံနဲ့ရှင်၍စွန်းသားတဲ့သူများဖြစ်သည်ဟူ၍လဲဆိုခဲ့ပါသည်၎င်းပုဂ္ဂိုလ်များနှင့်ပတ်သက်၍နောက်ထပ်မှတ်သားသည့်အချက်မှာ၎င်းတို့သည်အောင်မြင်နေသည့်အလားအလာကိုမျှော်ကိုပြီးစွန်းသားကြသည်ဆိုတော့လဲအမြင်အကောင်းကိုသာမျှော်လင့်ဆောင်သားနေကြသည်များမဟုတ်ဟူသောအချက်ဖြစ်သည်စင်စီစွန်းသားသူဖိုးကံကောင်းတို့သည်မိမိစွန်းသားဆောင်ရွက်မိလုပ်ငန်း၌ကြုံတွေ့နိုင်သည့်ဆုံးရှုံးမှုအန္တရာယ်များကိုကြိုတင်တွက်ဆကအကယ်၍ဆုံးရှုံးရပါကလည်းယင်းဆုံးရှုံးမှုဒဏ်ကိုမိမိခံနိုင်သည်ဟုတေချာပြီးမှသာစွန့်စားကြသည်ဖြစ်သည်ထို့ကြောင့်၎င်းတို့အနေနဲ့ဆုံးရှုံးသည့်အခါ၌လည်းအရှုံးကြီးမရှုံးပဲပြန်လည်နန်းထူနိုင်သည့်အခြေအနေမျိုးနောက်ထပ်အလို့သည်တစ်ခုဆက်လက်ဆောင်ရွက်နိုင်သည့်အခြေအနေမျိုးသာအမြဲရှိကြပေသည်ဒီများလောက်ဆိုလျင်စာဖတ်သူအနေနဲ့မိမိဘယ်ကြောင့်ကံကောင်းသူဖြစ်တယ်သို့မဟုတ်ကံစားတာညှို့မိန်နေရသည်လေဟူသည်ကိုရှိမိလောင်မည်ထင်ပါသည်အကယ်၍ဘိုးမိုးတေးချစီလိုပါကမိမိပတ်ဝန်းကျင်ရှိကံကောင်းသည်အပြောခံရသူများကံဆိုးသည်အပြောခံရသူများကိုအထက်တွင်ဖော်ပြခဲ့သည့်အချက်များဖြင့်ချိန်ထိုးစစ်စစ်ကြည့်တင်ပါသည်သူတွေသည်ကွင်းသား၏တွေ့ရှိချက်များနှင့်တင်းစစ်စစ်ချက်တို့တိုက်ဆိုင်ကန့်ညီနေပြီးဆိုကတဲ့အနေနဲ့လည်းမိမိကိုယ်တိုင်ကံကောင်းသူတူဖြစ်အောင်လုံဆောင်ရန်အစီအစဉ်များချမှတ်ဆောင်ရွက်ဖြစ်လာပါလိမ့်မည်လောက၌ကိုကျမကိုဖန်နေနိုင်အောင်ကြိုးပမ်းကြသူများသာပေါ့မြောက်အောင်မြင်ကြသည်ဖြစ်ပါသည်တီထွန်းကြံစားသည့်စိတ်ပြင်းထန်စိတ်ပညာရှင်ရင်းနေလင်းနေသည်ဆရာဝန်ဖြစ်နေလူနာများကိုစမ်းသက်စီစဉ်ရင်းသူငယ်စဉ်ကအခေါင်းပါသည်တစ်တုံးတစ်ခုကိုခောက်ကသူငယ်ချင်းများနှင့်အချက်ပေးဆက်သွယ်ခဲ့ပုံကိုသတိရသည်ရှင်ဒရိယကျင်မာနေ၍သူ့ကောင်းထဲတွင်ရုတ်တရက်ညံလင်းရောင်တို့ပေါ်လာကယခုဆရာဝန်များသုံးဆွဲနေသည့်နှစ်ချက်ကိုသူတီထွင်ပြခဲ့သည်ရှစ်ခေတ်လူများစာရေးကြသည့်အခါကလောင်တန်းကိုအသုံးပြုကြရသည်မင်းဦးထဲမှမင်းကိုကလောင်တန်းဖြင့်တို့ကစာရေးရသည့်အလုံးမှာကရီးကထများတကယ်သို့မင်းအထူးပါညီအောင်လဲရင်းနိုင်ရန်ခက်ခဲလာသည်အစဉ်အဆက်ဒီတိုင်းလက်ခံနေလာကြရာကတခါနိုင်မှုကလောင်တန်းကိုယ်ထဲမှာမှင့်ထည့်ထားနိုင်လေ
Mình khá ngân tôi thì em lâu bè. Đó sao dì này mìm hồ lá hù. Tôi đô đù bò lá đi. Đô nè mẹ. Nó số này phò nền số đó ở nhà. Bò lá gây ra đi. Tí lù xe gu đi lùi xin xe xì bì đá. Xe gu áo nè gu mì nhẹ nhẹ. Phía sợ chên. Ngôn mẹ nhẹ đô mà hộ. Xe gu áo nó khu tông ngu bóng sợ chên. Sa đi lù áp nhẹ. Bò rào yà thầm mẹ phía đi. Chô má. Xe gu đi lù gu. Em mẹ bật thên tôi xì đá nhàng đi. Chỗ lê, tôi mình đang xin ta chẳng xa yên, xây cụ đề gù, tôi xin chào chân phía đi. Tí lưu xin ta xa phùi phá rô đùm yô gù, tí thuần đá đù, tí thuần phán đi mù xoá áp yê bà đù. Sa đà phía, ạ chá đù rô gà kê môn tà lì xì chà đi. Xin xí, chân rô á lô mà bè, xin tù tí thuần phán đi nàng đi xoá áp chê gà mía, ạ nè nè mía xô đà lô, bà xì bì phía đi. Ả yê chì đi mà, tí thuần phán đi mù rì hù đò, Sẽ bánh xa nhà dành ra ý Lê bà lưu xa môn bó gô Tí xì gà Xin á thị yào xa tôn chà nà yên bình phía đi Sẽ hù xa Tí thuần phân đi mù xa á hù đi gô Sẽ bánh xa nhà chua tà đạc ú phía bê Mà yu thà yàn lù đi Chua tà hù đi Lê chì gà giá bê liên Tà mà thoa chanh là đọt bó Bù hì á con là đọt bó Sì bà đi Tí thuần mù xa á đi lê Thu nì là con mình phía đi Tí thuyền phân đi đi lý thả xì là liền. Bố yu tí thuyền đã phân đi đã đủ phía là vì đi. Tí thuyền phân đi mù lâu yà đi khu này. Sì bông yà áp hiện. Sên ngá thịnh sì bán đi. Sên đồ mà. Tí. Cân nè ưu tí miền mù. Tí thuyền phân đi đó lâu yà đi khu xì yàn đuệ. Sên ưu xóa. Tên ngá phía xin bê mì phía tà nà đi khu xì yà bê mì. Thô chào. Thô phía tà nà gô tí miền dân đi bè. Tí thuyền phân đi mù phía xin yì. Asa phía đi hù sô bà mì. Pratta nà đi. Ta mang kù yi gù ra pratta miu mà đi. Ap nhá nè sàn đò. Lù dà đi à lù nè sàn đò. Pratta nà jì miá à thị. Pratta nà mà đi. U mà. Tè nè chua miá tòng chè nè jì ngù. Mì tò phía xì mì nì hù dò pratta nà. Sì khu thè uông vi kò ong. Mì tò lù mì lè hù dò pratta nà. Sà dì rù mà đi. Nè gòm nì gà. Sẽ hữu lệ xuân biệt biệt xì mẹ gù. À chú mẹ nè nè mẹ. Bạn nhá ổn lâu chì nè đi bạc nà mưu. Sẽ hữu nhó. Bạn ổn nhìn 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 thị gà nè mù gù. Phía xin chì nè chì mưu. Sa đi. Bù hì chì bèn đò. Bạc nà mẹ đi. Phía bà đi. Nè. Bạn xin mù. Đù đi à xe mà. Mì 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 tui thà đò. Đù mù hù. Yên xoay nè đò bạc nà nè. Sẽ bạc đà đi chong chì mẹ gù. Giá này nè mẹ, Susan lì là dân phía đi. Sa ô sa ra mẹ rè mà. Lại xa phát xù mì. A chô bố gù mẹ nè, sa gà phía dì mì. Sên đù yô mà bạc nà mẹ gù. Tui chung kè bù đù. Càng đùi phía xin kè bù đù mẹ nè. Tui xôn xù nè mẹ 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 dà mì. Bạc nà nè bạc dây vì. Tì nè mẹ tùm hò. Lò lò dè tì nè mẹ gù. Tì thà bì vì xô lì. Tù lì à xin. Bì dò mì phía đi. Tông. Yô ta thì ạ xin, đồ mà hô, nà ta thì ạ xin. À tê tí thuyền phân lý dì ạm lô đó, kê xa mẹ nái. Tù đi ạ xin mà bình, bật nà phía xin ạ nì lăng gô, tù xì ạ mì phía mà đi. Giờ khi ngạ phía mì xì dì dì kê xa mẹ, tà ghê tí thuyền chan xa mì kê xa mẹ phía bà mù, tà đi ạ xin đô, sà đê ạ bà mì. Tù đi ạ xin nguyên, đi dì phía chú bàn chan xa gà yà mà. Giờ khu tà đi ạ xin nguyên mù, Mà tí xe gù tập hành lùi bây giờ mì phía mà đi. Nhà ta đàn nền bật đầy vì. Lê là dìa xu dân dìa rùi cô mì. Lê là mì đìa rùi lê. Ấp xe bà mà là dì hù xô liên. Là gàng hồ ưu nào chào khăn vì. Sẽ xin ra mà nì về. Khăn nạp dì thả lại bà. Lên xào trò chân trò. Tây yì ế chân ế. Dì thả chú chân chú. Cả giá chân cả giá. Tà cha lô đô khu. Kò lô chân lô. Tù gù mì thả vì. Chà yà đô khu gù lô nì lại bà. Sae siya arna phawa ka wattu dupo go. Tu yin ne du gaun ne ma la ne chi bi. Takariyan ni ne chi bi. Sein tha na tha ya re. Ari nao ma jivu sin ne phila re huye. Pyo bu di. Chowr loongo nasad ye wale yin. Akong pao yi. Do do. Chodana te ye go mi miya cha ya webe li yin. Ti tuen pani muri hu do. Akong le pao mi go ga. Chodin kama pyo su na nyem si bi. Chị nè mì sô gà Mì thêm mà đi chị nè Thà yì bò là mì Sà rù rà xì ngà
အကောင်ပေါက်သည့်အစဉ်ဖြစ်သည်လေညံအမြင်ထင်လင်းခြင်းဤအစဉ်မှာတီထွင်ဖန်တီးမှုလုပ်ငန်းစဉ်ဤအထွတ်အထိပ်အစဉ်ဖြစ်သည်ရုပ်ရည်ခေါင်းထဲ၌ညံလင်းရောင်တစ်ခုပေါ်လာပြီးစောစောကဆက်ဆက်၍မရသည့်ရံမှန်သည်နေသားတကျချိတ်ဆက်မိမိဖြစ်လာကပြဿနာဤအဖြစ်သည်ပေါ်လာ၏တိစိတ်အာယုန်၌အကြီးအကျယ်အကြရိုက်ထားသည့်ပြဿနာကိုမတိစိတ်ကဖြစ်ရှင်းဖော်ထုတ်ပေးလိုက်သည့်သဘောဖြစ်၏ဟီရိုဘရင်၏တတဖူလောက်ရ၌ပရင်းစီယန်ရွှေခိုးသည်မခိုးသည်ဆိုသောပြဿနာအတွက်ခေါင်းခင်းနေသောအခင်းမေသည်ရေချိုးခန်းထဲတွင်ရေစင်ရင်းတိတ်တိတ်ဆသဘောကိုရုပ်ရည်အတိမြင်ကအောင်မြည်အောင်မြည်ဟုထောက်အောင်ခြင်းမှာဤအဆင့်ဖြစ်သည်ငါစစ်စစ်ဒီပြူခြင်းတို့တော့အောင်မြည်ဟုထောက်အောင်ယုံဖြင့်တီထွင်ဖန်တီးမှုတကူမပြီးစည်းသေးပေအမှန်တကယ်ဉာဏ်အမြင်ထင်လေးခြင်းမဟုတ်ပဲတလဲတကျော်တွေးမိသွားခြင်းမျိုးလဲဖြစ်တန်သည်ထို့ကြောင့်မတိစိတ်ကပေးသည့်အဖြေကိုတိစိတ်ကစစ်စစ်သုံးသက်ဆုံးဖြတ်ရန်လိုပေသေးသည်မှန်မည်ဆိုလျင်လဲပို၍ယူလုံးပေါ်အောင်ပြီးပြင်အောင်ဝန်းမှန်ပြင်ဆင်စရာပေါင်းဆက်ဖြည့်ဆွတ်စရာတွေလိုသေး၏အာဂီမီရီသည်ရေချိုးခန်းထဲကထပြေးပြီးနောက်တွင်စဝဲမှာပြန်ထိုင်ကအသေးစိတ်ချရသောအလုပ်ကိုလိုရပြီအုံးမီတိတ်သီးချင်းတိတ်သီးစားတဲ့ဘောတို့ကိုပြီးပြင်းအောင်ဖော်ထုတ်ပြီးမှပရင်းစီယန်ရွှေခိုးမခိုးကို၎င်းခိုးလီမီမြခိုးတီကို၎င်းတိတိကျကျတွက်ချက်ဖော်ထုတ်နိုင်ပြီဖြစ်သည်ထို့ကြောင့်ချုပ်ရိပ်ပြောရလျင်တီတွင်ပြန်နိုင်မှုဖြစ်စဉ်၌အဆင့်၅တင်ရှိပါလိမ့်ပြဿနာကိုရင်ဆိုင်ရသဖြင့်ရင်တွေအဖြစ်ရှာလို့သောဆန္ဒဖြစ်ပေါ်သည့်အဆင့်ပြဿနာနှင့်ဆက်သက်ပတ်သက်သည့်အချက်အလက်များကိုစူးစမ်းလေ့လာခြင်းစူးစမ်းမှတ်သားခြင်းရင်းတို့အပေါ်စိစိသုံးသပ်ခြင်းများပြုကရင်းတို့မှနေ၍ပြဿနာအတွက်အဖြစ်ထုတ်နိုင်ရန်စဉ်စားကြံစားသည့်ရှင်လျားသောအဆင့်ထို့နောက်ပြဿနာကိုသိမ်းဆည်းတူမိထားသောအဆင့်သို့မဟုတ်မတိစိတ်သို့တာဝန်လွှဲထားလိုက်သည့်အဆင့်ထို့မှနေ၍ရုပ်ရည်ဉာဏ်အမြင်ထင်လင်းစွာပေါ်လာသည့်အစဉ်နှင့်နောက်ဆုံး၌ထိုဉာဏ်အမြင်ကိုစစ်ဆေးတည်ပြုပြီးအသေးစိတ်ဝန်းမှန်တည်ဆောက်သည့်အစဉ်တို့ဖြစ်သည်ဟု၍ရေပုံရလက်ခံထားနိုင်ပါသည်တီထွင်ဖန်တီးရသောအလုပ်သည်တာမန်လိုရလို့စဉ်အလုပ်များနှင့်နှိုင်းစာပါကကိုယ်စိတ်အင်အားများပို၍တည်တသာစိုက်ထိုးရလေရှိကြောင်းအထူးပြောရမလိုပါတို့ဖြစ်လျင်၎င်းအလုပ်မျိုးကိုအဘယ်ကြောင့်လုပ်ဖြစ်ကြသနည်းသို့မဟုတ်၎င်းလှုပ်ကိုလို့ရင်တွေ့ဘာတွေလိုအပ်ပါသနည်းအဓိကမှာမိမိကိုယ်ကိုမိမိမဲလုံးတစ်ခုပေးနိုင်ရင်ဖြစ်ပါသည်ဒီလိုလို့တပြင်းမိမိနိုင်ဘာအကျိုးကျေးဇူးရှိမီလဲယာရူတူမီလောအများကလေးစားကြမီလားလုပ်ငန်းဌာန၌ဥဆောင်သူဖြစ်လာမီလားသို့မဟုတ်ဘယ်သူမှမလုပ်နိုင်တဲ့အလုပ်ကိုငါလုပ်နိုင်သည်ဟုကျင့်နှံ့အားရသိခံစားရမီလားလူအတော်များများကမူအောင်မြင်ကြောကြလို့စေတိုက်တွင်မှုဖြင့်ကြီးကျယ်သောအနုပညာဖန်တီးမှုများသိမ့်ပံတွင်မှုများကိုပြုလုပ်ဖြစ်ကြသည်တီထွင်သူကြီးတော့မတ်အရီစင်ကမူသူလုပ်ချင်သည့်လုပ်ငန်းများတွင်ငွေချေးရင်းနှီးရရှိအောင်ဟူသောတိုက်တွင်းစစ်တော်မှုဖြင့်ပစ္စည်းကလေးများအသည့်များကိုတီထွင်ဖန်တီးဖြစ်ခဲ့သည်ဟုဆိုသည်ရှင်တို့မဲလုံးတစ်ခုစီသို့မဟုတ်စိတ်ဆန္ဒတစ်ခုသည်တိုက်တွင်းစစ်တော်မှုအပြင်တီထွင်ဖန်တီးမှုကြီးငယ်များပြုလို့ဖြစ်ကြသည်ဟု၍ကောက်ချက်ချနိုင်သည်မှန်တော်လဲရေခူတဲ့နှင့်ကမပြီးသေးကြီးတီထွင်ဖန်တီးမှုပြုလို့မိသူ၌အလျင်လိုနေအရေးကြီးနေသောစိတ်မျိုးအမြန်ဆုံးဖြစ်အောင်လှုပ်ပြလိုက်ခြင်းသည့်စိတ်မျိုးရှိရန်လည်းလိုအပ်ပါသည်တနည်းပြောရလျင်တကယ်ပြင်းပြသောစိတ်ဖြစ်ပါသည်တချို့လူများမှာအနုပညာ၌ဝါသနာပါကြသည်သို့သောထက်သန်မှုခံနှွေးနေသာရှိသည်၎င်းလူများသည်မိပောင်မပြည့်သောယထာများကဲ့သို့မရွေ့တရွေ့သာတောင်းနိုင်ကြသည်အနုပညာနယ်ပယ်တွင်လူမြင်သူမြင်မထင်မရှားဘဝဖြင့်အချိန်ကုန်ကြသည်အနုပညာ၌ဆွေသလလန်နတ်ဖန်းသားတို့လိုထက်သန်ပြင်းပြကြသူများသာတကယ်တမ်းကြီးကျယ်သောစာပေဖန်တီးမှုများပကြီးပဖို့လက်ရာများဖြင့်ရှန်းရှန်းတော့ကြော်ကြအောင်မြင်ကြသည်များဖြစ်သည်တီထွင်ဖန်တီးမှုစွမ်းအားကောင်းသူတို့သည်ဉာဏ်ကစားရသည့်အလုပ်များ၌နှစ်သက်တတ်သောသဘောလည်းရှိပါသည်စဉ်းစားကြံစားရသောလူကိုပြောပြောကြီးလို့ရင်၎င်းတို့၌စဉ်းစားကြံစားမှုစွမ်းအားများသို့မဟုတ်
တိထွင်ဖန်တီးမှုစွာအများတိုးဝှားလာရသောသဘောရှိပါသည်ဉာဏ်ကျက်စသောလူကိုလိုရနိုင်တယောက်နဲ့တယောက်လူပုံခိုင်မုန်းခြင်းအနှင်းငယ်ကွာခြားတတ်ပါသည်ဥမာအားဖြင့်စောကြီးဦးဆန်ရှာသည်ပလက်ကလထိုင်တွင်ထိုင်ကဆေးတံကိုဆေးတထုံပြီးတထုံစစ်တိုက်ဖွာရင်းပြဿနာ၏အဖြေကိုဖော်ထုတ်နိုင်စမယ့်ဖြစ်သည်တွေးခေါ်ရှင်ကြီးကာလမတ်ကကျမ်းမြေများခြိုင်းနှောင်အောင်ခန်းတွင်ခေါတုခေါမြန်လမ်းလျှောက်ရင်းစဉ်စားကြံစားလေရှိသည်ပညာရှိဆိုကရတီကမူလူတကာနှင့်အပြန်အလှန်ညှင်းခုန်ဝေဖန်သောနည်းဖြင့်သူတစ်ပါးကောင်းတဲ့ကအတိညာရောမိမိအတိညာကိုပါတွန်းဆွဲကဒသနာပြဒနာ၏အဖြေကိုရယူနိုင်လေရှိပါသည်အချို့လူများမှာလည်းစိတ်အေးလက်အေးစာဖတ်ရင်းလမ်းလျှောက်ရင်းသို့မဟုတ်တေးဂီတာနားထောင်ရင်းစိတ်ကူးညံများကောင်းတဲ့သူဝင်လာတတ်သည်ဟုဆိုပါသည်စာဖတ်သူအနေဖြင့်မိမိဘလိုအနေအထားမျိုးတွင်ပို၍ဦးနှောက်ရှင်တယ်လေမိသည့်ကွန်းတွင်စိတ်ကူးညံကောင်းများပို့ထွက်တယ်လေစဉ်းစားကြည့်ကရှင်းကိုထိရောက်စွာအသုံးပြုတင်ပါသည်သို့သောတီထွင်ဖန်တီးမှုအားကောင်းသောအတွေ့အမှအနေနဲ့မိမိကိုယ်ကိုစိတ်ကူးညံထွက်ရာကွင်းများ၌လွံ့မြောထားရုံတသက်ဖြင့်ကြည်နဲ့မနေဘဲစဉ်းစားကြံစားမှုကိုအထောက်အကူပြုသည့်အချို့သောနည်းစနစ်များကိုလည်းအသုံးပြုရကြပါသည်ရှင်းနည်းလမ်းများမှာကကြီးစစ်စေးစရင်ဖွင့်ခြင်းရုတ်တရက်ထိုးရသွားသောမော်တော်ကားကိုစစ်စေးသည်ကျွမ်းကျင်သောဆက်ပြင်းများနေမကောင်းသောလူငန်းအားစစ်စေးသည်တက်ကျွမ်းသောစေတမစသည့်ပုံကုန်များ၌ပြဿနာကိုကင်တွယ်ဖြစ်ရှင်းရန်အတွက်စနစ်ကြသောနီးစဉ်အသည့်သည်ရှိကြပါသည်ထိုနည်းတူတီထွင်ပန်းနည်းတူ၌လည်းမြေတိပြဿနာကိုမဆိုစစ်စေးသုံးသက်ဖြေရှင်းရန်အတွက်ရှိပုံရနေစဉ်များချမှတ်ယူရပါသည်ဥပမာပြဿနာစုံတစ်ခုလုံးဖြစ်စေတစိမ့်တရေတာကိုဖြစ်စေပုံကြီးချက်ကြည့်ခြင်းအသေးချုံကြည့်ခြင်းအနေထားပြင်ဆင်ကြည့်ခြင်းပြောင်းပြန်ထားကြည့်ခြင်းအစိပ်ပိုင်းများကိုခွဲခြားကြည့်ခြင်းနှစ်ခုကိုတစ်ခုဖြစ်အောင်ပူပေါင်းကြည့်ခြင်းစသည်တို့ဖြစ်သည်ပြဿနာအဖြစ်ရှာသည့်လုပ်ငန်းတွင်အတွေ့အကြုံရင့်ကျက်သူတို့သည်ထိုအတွေ့အကြုံများပေါ်တွင်မူတည်ကားမလွယ်ကူသောပြဿနာတစ်ခုဖြေရှင်းရ၌စံသက်ကြည်တင်သည့်ဤစဉ်များကိုစည်ရင်တစ်ခုရေးဆွဲသိမ်းသီးထားပြီးပြဿနာအခက်အခဲကြုံသည့်အခါတိုင်း၎င်းစည်ရင်နှင့်တိုက်ဆိုင်ကတစ်ချက်ချင်းတနည်းချင်းစည်သိကြည်သောဤကိုအသုံးပြုလေရှိပေသည်အချို့သိပ္ပံတီထွင်သူများကမူအင်္ဂါရစည်ရင်ဟူသည့်စစ်စစ်စည်ရင်တစ်မျိုးကိုလည်းရင်းမှတ်သုံးဆွဲရကြသည်ဥမာဝဲဥလက်ဆိုပါသည်ဝဲဥလက်တွင်မြေတိအင်္ဂါရများရှိသည်။၁လုံဝင်သောတန်ချောင်းရှိတစ်ခုပါသည်။၂တစ်သားလက်ကင်ပါသည်။၃လက်ပုံတံထိပ်ဖျားရှိ၄လက်ဖြင့်ဆုပ်ကန်၍လက်ရသည်စသည်တို့ဖြစ်သည်။ပိုး၍ကောင်းဝင်သောဝဲဥလက်တစ်ခုတီထွင်ပြုလုပ်သူသည်၎င်းအင်္ဂါရတစ်ခုချင်းပေါ်တွင်မူတည်၍စဉ်းစားနိုင်သည်။ရှေးဦးစွာအဖေကြောင့်၎င်းတိုင်းရှိနေရသည်လေဆိုသည်ကစ၍စဉ်းစားနိုင်သည်။ထို့နောက်တန်ချောင်းကိုအလုံးအစား၄000ပုံ6000ပုံလုပ်ထားပါကတတုခွက်တစ်ခုဖြင့်မြက်ကပို၍အားကောင်းစွာမလက်နိုင်ဘူးလားလက်ကင်ကိုအဖြောင်းနိုင်မဟုတ်ပဲတီပုံတန်းလို့လေလက်အားပိုကောင်းပြီလားလက်ကင်တစ်ခုတည်းတွင်တန်ရိုးအရွယ်အစားမျိုးမျိုးပြောင်းလဲတက်စေရအောင်လို့လျင်ကောဘယ်လိုရှိမလဲဆက်သဖြင့်အမျိုးမျိုးအပုံပုံပြောင်းလဲ၍စဉ်းစားနိုင်သည်ရင့်တို့စဉ်းစားရနိုင်အထိပယ်မရှိတာတွေလည်းတွေးမိနိုင်သည်လူကြားရင်စဉ်းစားညံနေလိုက်တာဟုဩဘာပေးမိစေမိပေါက်တက်ကရအတွေးမျိုးလဲတွေးမိနိုင်သည်သို့သောအတွေးများစွာထဲမှာတကယ်လက်တွေ့အသုံးဝင်သည့်အတွေးမျိုးဝဲဟုလက်ဤအလုံးစွမ်းရည်ကိုတိုးမြင့်ပေးနိုင်မည့်အတွေးမျိုးလဲတစ်ခုတည်းလေးပါဝင်လာနိုင်ပါသည်ခါခွေးအတွေးမှတ်တမ်းတင်ခြင်းအတွေးပံဖွင့်ခြင်းတမန်တကာထိုင်တွေ့ရပေါ်လာသည့်အတွေးများဖြစ်စီတွားရင်လာရင်ရုပ်ရည်လေးတစ်ပြက်ပေါ်ပေါက်သည့်အတွေးများဖြစ်စီချက်ချင်းလငင်းမှတ်တမ်းတင်ထားလိုက်ပါကအဆရှာမရအောင်ပျောက်ပြဲသွားရသည်ထို့ကြောင့်စိတ်ကူးညံကိုတံမိုးတန်းသောပုံကူများမှာအတွေးတွေကအကျဉ်းကောင်းညံကောင်းတို့ကပေါ်ပေါက်လာသည့်အနေနဲ့ပေါ်ပေါက်လာသည့်နေ့ပိုင်းနဲ့ချက်ချင်းရေးချမှတ်သားခြင်းများပြုလုပ်လို့ရှိရသည်ထို့သို့မှတ်သားနိုင်အောင်လဲအတွေးမှတ်စုစာအုပ်များသို့မဟုတ်စာရွက်လည်းများအစင်းနှင့်ထားရှိကြသည်။နာမကျော်နက္ခတ္တဗေဒပညာရှင်ကျံပြူဘုကို
ကားစာကန်ကစေကူးညင်ကတကားခောက်လာတဲ့ချိန်မျိုးမှာကျွန်တော်ကောက်ရေးလိုက်တာပဲဗျတကားခောက်တဲ့ကတကားရင်ရင်ကြီးကြီးတစ်ချက်နှစ်ချက်ခောက်တယ်တကားတလေတော့လဲအရေးကြီးအဆက်မပြတ်ခောက်တော့တာပဲဟုပြောဖို့ဒီသူကတော့သွားလေရအိတ်ဆောင်ကက်ဆက်ကလေးတလုံးယူဆောင်သွားလေရှိသည်စေကူးပေါ်လာရင်ကက်ဆက်ထဲပြောထည့်ထားလိုက်သည်သူမဟုတ်ဝါချက်တစ်ခုနှစ်ခုဖြည့်စီအပိုက်လိုက်ဖြည့်စီနှုတ်တက်ရေးချပေးလိုက်သည်တခါတည်းရင်လေရင်မြန်နဲ့ခီးသွားနေသည့်ချိန်မျိုးတွင်လေရင်မြန်နဲ့ခီးသွားနေသည့်အခါမျိုးတွင်ကောင်းတဲ့နိုင်အဆက်ပြတ်တကားခောက်လာပါကအခင်းခွဲတစ်ခုလုံးတော့ပင်ကစ်ဆက်တဲ့သူတောက်လျှောက်ပြောရေးချပေးတော်သည်ဟုဆိုပါသည်ကြိုချာကြိုချာပေါ်ပေါ်၍ပေါ်ပေါ်တိုင်းကောက်မှတ်ထားသည့်စိတ်ကူးညံအတူစာများကိုစိတ်ကူးပံသို့မဟုတ်အတွေးပံထဲမှာတုံမီသိသိသည့်အလေးထားလဲအချုံနဲ့ရှိကြ၏အတွေးပံဟူသည်ကထို့သို့ကောက်ရေးလိုက်သည့်ဆောင်ရွက်ဒုစာများကိုစူရီသိသိသည့်ပိုင်တွဲသို့မဟုတ်စက်ကူကတ်တူသို့မဟုတ်စပွဲအံတွဲစသည့်အခုခုဖြစ်နိုင်စိတ်ကူးညံဖြန့်ကျက်လိုသည့်အခါမျိုးတွင်၎င်းပံကိုဖွင့်ကြည့်လိုက်ရင်မိမိတွေ့ဖို့သည်ပြည်စုံပြီးအတွေးများအဖြေမပေါ်သေးသည့်အတွေးများအတွေးပွားတွေဟာပြဿနာစာများကိုတွေ့ရှိကရင်းတို့အထက်မှနေ၍လက်ငင်းလက်တွေ့အသုံးချနိုင်ပြီးအကြံကောင်းဉာဏ်ကောင်းတစ်ခုခုကိုထုတ်ယူရရှိလာနိုင်စရာအကြောင်းရှိပေသည်ဥပမာကဗျာဆရာဝတ္ထုရေးဆရာဖြစ်ပါကမိမိကောင်းတဲ့သို့အမှတ်မဲ့ဝင်ရောက်လာခဲ့သည့်လှပသောစကလုံးအတွေးစာများထူကြသည့်အတွေးစာကလေးများရိုးရိုးရိတ်တိတ်စိတ်ကူးများစေဝင်သားပဲအထွေကျွန်စာနာလေးများကိုအပြေးပံနေနိုင်စိတ်ကူးခန့်ကြောက်သည့်အခါမျိုး၌ဖြစ်စေကြပြတဲ့ဘုတ်ဝတ္ထုတဘုတ်အတွက်အထွေအရင်များမပြီးမပြင်းဖြစ်နေသည့်အခါမျိုးမှဖြစ်စေဘန်ကိုဖွင့်ကမှွေနောက်ကျဆမည်ဆိုလျင်စိတ်ကူးညံများနိုးချတွက်လည်လာပြီးကြပြကောင်းစာကောင်းတဘုတ်ဖြစ်လာစေမည်ထက်မြက်သောအတွေးနှင့်အရင်များထွက်ပေါ်လာမည်ဖြစ်သည်ကငယ်အချိန်ကိုခန်းစီခြင်းသို့မဟုတ်မတိစိတ်တို့တာဝန်လွှတ်အပ်ခြင်းဉာဏ်မြင်ထင်နေသောအဆင့်သည်မထင်သည့်အခြေ၌ထ၍ပေါ်ပေါက်ခြင်းပေါ်ပေါက်တတ်ကြောင်းပြောခဲ့ပြီးဖြစ်သည်ထို့ကြောင့်ပြဿနာတစ်ခုအတွက်နည်းမျိုးစုံကျင်းစားပြီးအဖြေမရနိုင်သည့်အခါမျိုးတွင်အချို့သောပုဂ္ဂိုလ်များမှာမိမိရှိသည့်နေရာ၌ရှေ့ဆက်မလို့နိုင်ဖြစ်နေသည်မိမိကိုတားဆီးနေသည့်အခက်ခဲမှာဘာဖြစ်သည်ဟူသည်ကိုရှင်းလင်းပြပြစွာစင်သားရီချပြီးနော်၎င်းပြဿနာကိုမိတိကိစ္စတွေပြီးသည့်အခါမှတချိန်ထက်ကြိုးစားကြည့်မည်ဟုဆုံးဖြတ်ကအသာသိစီးထားလိုက်တတ်ကြသည်ဤဒီမှာရှေ့ပိုင်းကပြောခဲ့သည့်အတိုင်းပြဿနာကိုနူးအောင်နှက်အောင်နှက်ထားလိုက်သည့်သဘောမျိုးဖြစ်သည်ပြဿနာတော်များများမှာထို့သို့နှက်ထားစေကာလတွင်ပင်အလိုအလျောက်သို့မဟုတ်မတိစိတ်ကဖြစ်ရှင်းမှုကြောင့်ရုပ်တရက်အဖြစ်ပေါ်လာတတ်ကြပါသည်ဤသည်တို့ကမိမိတီထွင်ပန်းနေနိုင်မှုစွမ်းအားကိုတန်ဖိုးထားသူများတီထွင်စွမ်းအားတိုးတဲ့အောင်အမြဲကြိုးပမ်းနေသူများသတိပြုလုပ်ကံရရှိသည့်ဤစဉ်အချို့ဖြစ်ပါသည်ထို့သောထို့သောမိမိအစွမ်းတတိတိုးတဲ့အောင်ကြိုးပမ်းနေသူတို့မှာအနည်းစုဖြစ်ပါသည်လူများစုကြီးကအုံနောက်ညံအားစိုက်ထုတ်ရမလို့သည့်ဤစဉ်လူရုပ်လုံးစင်ဘဝ၌သာတင်းတိမ်စွာကျင်လည်လည်ရှိကြသည်ထို့သောရှင်ဤကာလလူများဤလုံရုပ်လုံစင်ဘဝတမီဟုကြနေထိုင်မှုဘဝသည်ပင်ရှေးအစဉ်ဆက်ကဉာဏ်ရှိရှင်တို့ဤတီထွင်ဖန်တီးမှုရောများစွာနှင့်ပြည့်နေလျက်ရှိပါသည်မိကိုဖန်တီးပေးနိုင်သည့်ကိရိယာကိုတီထွင်ကြကြသည်ဆန္ဒပန်းဆက်ပြိုးရေးကိုတီထွင်ကြကြသည်အဝတ်ထည်ကိုတီထွင်ကြကြသည်နေအိမ်ကိုတီထွင်ကြကြသည်ရေထားကိုတီထွင်ကြကြသည်ဆေးဝါးကိုတီထွင်ကြကြသည်စာအုပ်စာရင်ရေဒီယိုရုပ်မြင်သံကြားများကိုတီထွင်ကြရသည်ကျွန်တို့အပေါ်၌၎င်းပုဂ္ဂိုလ်ကြီးများ၏ကျေးဇူးကကြီးမားလှပြီစွာခေတ်ဆက်ဆက်ပုဂ္ဂိုလ်ကြီးများတီထွင်ဖန်တီးခဲ့သည်တို့ကိုလိုက်ကြည့်ရင်ကျွန်တော်တို့ခေတ်လူများအတွက်ပင်တီထွင်စရာမကျန်ပြီလားဟုထင်မှတ်เสียရှိသည်ထို့အတွက်စိုးရင်လည်းမလိုပါတီထွင်ပြီးသည့်အရာများကိုရေးတွက်၍ရတော်လဲမတီထွင်ရသေးသည့်တို့ကမကြီးတွေ့နိုင်တော့အောင်မင်းအကန့်အသတ်မရှိများများနိုင်ပါသည်
ဆော့ဖက်သူအနေနဲ့မိကိုယင်ကြီးအောင်ဆုံးမခြင်းအတံမှာစွမ်းအင်ကိုထုတ်ယူခြင်းတို့ကဲ့သို့တမိုင်းတွင်တော့တီထွင်မှုကြီးများပြုလျင်အထီးလဲရှိမှန်းနိုင်ပါသည်တော်တော်ထုံများလို့ကြီးမားသောယီမန်းချက်မျိုးမရှိခဲ့သေးတယ်အောင်လဲတီထွင်ပန်းတိမှုအလုပ်ကိုမိမိနဲ့မဆိုင်ဟုစိတ်ပြက်လက်လျှော့တော့ရမလို့ပါနေစဉ်လူမှုဘဝတွေကအသေးဖဲဟုထင်ရသည့်ကိစ္စမျိုးပါဖြစ်စေ မိမိလုပ်ငန်းဝင်မှာပုံမှန်ရန်ရမြမှာဖြစ်စေနည်းနည်းများဖြစ်ဖြစ်ပိုကောင်းပိုစင်ပြေအောင်ပိုခဲ့တွက်လက်ထက်မြအောင်လုပ်ပေးနိုင်ပြီထို့သို့လုပ်ပေးနိုင်အောင်လဲကျန်စားအားထုတ်မှုရှိနေပြီဆိုလျင်ကျန်စားအားထုတ်မှုရှိနေပြီဆိုလျင်ပင်တင်သည့်တက်ပံဝန်းကျင်နဲ့အရာရောက်သူအားကိုရသူအောင်မြင်သူတို့မုတ်ချဖြစ်လာပြီလိမ့်မည်အောင်မြင်သောအဲဖြစ်ခြင်းသာကွာခြားခြင်းကွာခြားမည်လောကနိုင် အောင်မြင်ကြီးပါသူမှန်များကမိမိတီထွင်ပန်းမှုစွာအမြဲတိုးပေါအောင်ကျန်ဆောင်ကြိုးပမ်းနေသူများချီသာဖြစ်ပါသည်ကျွန်တော်ရဲ့အတန်စာအုပ်လေးများကိုနားထောင်ပြီးဆိုပါကကျွန်တော်ရဲ့ audio channel လေးကို subscribe လုပ်သွားပြီးတောင်းဆိုချင်ပါတယ်